2018 2019 ပညာသင်နှင့်ရန်ကုန်ပညာရေးတက္ကသိုလ်ဝင်ခွင့်အတွက်လူတွေနှုတ်ဖြည့်စစ်ဆေးမှုကိုဩဂတ်လအတွင်းစတင်သွားမှာဖြစ်ပြီးစစ်ဆေးမှုမှာဆရာအထုံးဝါဒနာပါမှုနဲ့ဆရာရီရဲ့ကိုရီကိုသွေးပိုင်းဆိုင်ရာတွေကိုအဓိကထားစစ်ဆေးသွားမှာဖြစ်တယ်လို့ရန်ကုန်ပညာရေးတက္ကသိုလ်ဒုတိယပါမောက္ခချုပ်ဒေါက်တာပြုံးပြုံးအောင်ကပြောပါရယ်တနိုင်ငံလုံးကတက္ကသိုလ်ဝင်နဲ့ဆောင်မွေးဝဲအောင်မြင်ပြီးသတ်မှတ်ထားတဲ့အနေဆုံးဝင်ခွင့်ရမှတ်ရရှိသူတွေကဝင်ခွင့်တွေကိုဇွန်လ15ရက်နေ့ကနေဇွန်လ15ရက်နေ့အထိရန်ကုန်ပညာရေးတက္ကသိုလ်ကျောင်းသားရေးရာဌာနမှလာရောက်ရှောက်ထားနိုင်ပြီးရှောက်ထားသူအလုံးကိုလူတွေနှုတ်ဖြည့်စစ်ဆေးသွားမှာဖြစ်တယ်လို့သိရပါတယ်စစ်ဆေးသွားမဲ့ပုံစံတွေနဲ့ပတ်သက်ပြီးရန်ကုန်ပညာရေးတက္ကသိုလ်ဒုတိယပေါင်းမောင်းခါချုပ်ဒေါက်တာပြုံးပြုံးအောင်ကအခုလိုပြောပါတယ်လူတွေစစ်မိတဲ့အခါမှာကျတော့အခုသူတို့တင်ကြားထားတဲ့ကိုရင်းစင်တန်းကဘာသာရက်တွေကိုကျတော့စစ်မိမှာမဟုတ်ပါဘူးလူတွေမှာနှုတ်ဖြစ်မှာကျတော့သူတို့ကနော်ဆရာ attitude ပေါ့နော်ဆရာရဲ့ကိုရီကိုသွေးပေါ့နော်သူတို့ဟလာဝါအထုံဆရာအထုံပေါ့နော်သူတို့ဘယ်လိုများဟလာသူတို့ရဲ့အထုံဝါသနာပါလားဘယ်လိုရှိမလဲ attitude ဘယ်လိုလဲပေါ့နော်ကျတော့အဲ့ဒီမိကုန်းလေးတွေကိုစစ်မိသွားမှာဖြစ်ပါတယ်ကျတော့ចောင်းစာနဲ့ပတ်သက်တာလည်းမဟုတ်ပါဘူးကျောင်းသားဥယျာဉ်400အထိလက်ခံသွားမှာဖြစ်ပြီးတက္ကသိုလ်ဝန်ထမ်းဆောင်မွေးဝဲမှာသိပ္ပံဘာသာရဲအတွက်အနည်းဆုံးရမှတ်455မှတ်ဝိပ္ပံဘာသာရဲအတွက်အနည်းဆုံးရမှတ်420နဲ့ဝိစာဘာသာရဲအတွက်အနည်းဆုံးရမှတ်400ရရှိတဲ့ကျောင်းသားတွေလျှောက်ထားနိုင်မယ်လို့သိရပါဗျ။ခေါ်ယူသွားမှာကတော့သိပ္ပံဘာသာရဲကဥယျာဉ်200ဝိပ္ပံဘာသာရဲဥယျာဉ်100နဲ့ဝိစာဘာသာရဲဥယျာဉ်100ခေါ်ယူသွားမှာဖြစ်ပြီးအမျိုးသား90ရာခိုင်နှုန်းနဲ့အမျိုးသမီး90ရာခိုင်နှုန်းညီမြအောင်ခေါ်ယူသွားမယ်လို့သိရပါဗျ။လက်ရှိမှာဖောင်လာရောက်ယူသူ1200ကျော်ရှိပြီးရှောက်လွာလာရောက်တင်သူက480ကျော်ရှိပြီဖြစ်တယ်လို့သိရပါတယ်။လူတွေနှုတ်ဖြည့်စစ်ဆေးပြီးတဲ့နောက်ဝင်ခွင့်ရသူစီးရင်ကိုဩဂတ်လ15ရက်နေ့မှာကြေညာပေးသွားမှာဖြစ်ပြီးသင်တန်းတွေကိုတော့ဒီဇင်ဘာလ3ရက်နေ့မှာစတင်သွားမယ်လို့သိရပါတယ်။